အာဖဂန်နိုင်ငံဗမာမြို့လိုတောင်ထူတက်တဲ့ဒေသတွေမှာအိုးအိမ်မဲ့ကလေးတွေအတွက်ပညာရေးကအဓိကအခက်အခဲတစ်ခုဖြစ်နေပါတယ်။ဒီကလေးတွေနဲ့သူတို့ရဲ့မိသားစုတွေကမြို့တော်ဝိုက်ကခြောက်ကမ်းမတွေအောက်မှာလှန်ကူတွေကြားထဲမှာအနှံ့အပြားနေထိုင်နေကြတာဖြစ်ပါတယ်။အထူးသဖြင့်အမှတ်ပုံတွေထောက်ထားမရှိတာကြောင့်သူတို့ဟာကြောက်တက်ခွင့်လည်းမရကြပါဘူး။ဒါပေမဲ့လည်းခုခါမှာတော့သူတို့အတွက်မျှော်လင့်ချက်တစ်ခုရှိလာနေပြီဖြစ်တဲ့အကြောင်းဗီဒီယိုသတင်းတောက်ဆာဖာဗမာအနေနဲ့ဖိတ်လာပီတက်စ်တို့ရဲ့သတင်းကိုအခြေခံပြီးတော့ကိုဝင်ခန့်မှငါပြပြပေးပါလိမ့်မယ်။ကုန်းလွန်ခဲ့တဲ့ရာစုနှစ်တွေထဲမှာတော့ဒီမှာတွေ့ရတဲ့လှိုင်းကူတွေဟာဗုဒ္ဓဘာသာယဟန်တန်ဃာတွေတည်င်း300နေရာတွေဖြစ်ခဲ့ပါတယ်။ဒီနေ့အချိန်မှာတော့ဆင်းရဲနွမ်းပါတဲ့အာဖဂန်မိသားစု200အတွက်နားခိုရာအိမ်တွေဖြစ်နေပါတယ်။ဒီလိုခိုနားရာနေရာတွေနဲ့အတူထူးခြားတာကတော့စာသင်ခန်းတစ်ခန်းလည်းရှိနေတာပါ။ဖဲရစ်စတာအာမာဒီဟာဒီကူတွေထဲကိုလွန်ခဲ့တဲ့10နှစ်လောက်ကမိသားစုနဲ့အတူပြောင်းလာခဲ့သူပါ။သူမကအခုအခါမှာတော့မြို့ထဲကမိန်းကလေးထက်တန်းကျောင်းတစ်ကျောင်းမှာနှစ်ကြီးကျောင်းသူတူဖြစ်ပါတယ်။ဒါပေမဲ့လည်းလွန်ခဲ့တဲ့6နှစ်လောက်ကစပြီးဒီနေရာမှာရှိတဲ့ကလေးတွေရဲ့ပညာရေးလိုအပ်ချက်ကိုသူမခံစားမိလာတာကြောင့်သူမအခန်းကိုစာသင်ခန်းတစ်ခန်းအဖြစ်ပြောင်းလဲလိုက်ပြီးမူလာတန်းအရွယ်ကလေး30ကိုအင်္ဂလိပ်စာအပါအဝင်မတူညီတဲ့ဘာသာရပ်တချို့ကိုတစ်နေ့နှစ်နာရီစီသင်ကြားပေးနေပါတယ်။ခဆွေကဒါမဂေါ်ရဇင်ဒီဂီမီကနလိုင်ကောင်းထဲမှာပဲနေနေတိုက်ခန်းနေပဲနေနေလူစရာအတူတူပါပဲ။သူတို့လည်းစာသင်နိုင်ကြောင်းတက်နိုင်ပြီးကိုယ်စွမ်းဆောင်နိုင်စွမ်းတိုးတက်မှုတွေကိုဖော်ဆောင်နိုင်ခွင့်ရှိရပါမယ်။သူရဲ့ကိုပိုင်ငွေကိုအသုံးပြုပြီးကျောင်းသားတွေစာဖတ်နိုင်ညှို့မှုအတွက်စာအုပ်200ကျော်နဲ့စာကြည့်ရိုက်အသေးလေးတစ်ခုကိုလည်းဖွင့်လှစ်ထားပါတယ်။နာဂတ်မှာသူမရဲ့အတန်းကိုဒီထက်ပိုပြီးချဲ့ထွင်ဖို့လည်းမျှော်လင့်ထားပါတယ်။အတော်ရင်တဲ့ plan ESX ဘောရကျွန်မအစီအစဉ်ကတော့ဒီတန်းလေးကိုကျောင်းကြီးတစ်ကျောင်းဖြစ်လာအောင်ပြောင်းပေးဖို့ပါ။ဒီလိုလုပ်နိုင်ဖို့အတွက်အစိုးရနဲ့အခြားဖွဲ့စည်းတွေကအထောက်ပံ့တွေတော့လိုပါတယ်။ဒီတန်းထဲကကလေးတွေကလည်းစာသင်ခွင့်ရလို့ပြောနေကြပါတယ်။သူတို့ဟာအနာဂတ်အတွက်အိမ်မက်တွေလည်းရှိနေတာပါ။ကျောင်းသားတွေကအခုလိုပြောပါတယ်။ Music Taboy مختلف مخاني مثل داري رياضي ဒီမှာတော့သင်ရတာဘာသာရဲ့အဆုံးပါပဲ။သင်ချအင်္ဂလိပ်စာပုံဆွဲရတဲ့စာဖတ်တာတွေပါ။ကျမကဆရာဝန်တယောက်ဖြစ်လာခြင်းသူပါ။ چون کہ مونج درس مخاني انج ကျမဒီမှာစာလာသင်ရတာကတခြားကျောင်းတွေမှာတက်ဖို့ပိုက်ဆံမရှိလို့ပါ။မိသားစုကရမ်းဆင်းရဲပြီးလှိုင်ကောင်းထဲမှာနေရတာပါ။ပရိပခရီနဲ့ဆင်းရဲမွဲတေခြင်းဟာဒီမိသားစုတွေကိုအခုလိုအိုးအိမ်မဲ့ဒုက္ခတွေတွေဖြစ်လာစေတာပါ။အာမာဒီရဲ့လှုပ်ဆောင်မှုမတိုင်ခင်ကဆိုရင်ဒီကကလေးတွေအတွက်စာသင်ဖို့ဆိုတာလည်းမဖြစ်နိုင်ခဲ့ပါဘူး။အခုခါမှာတော့ VOA အာဖဂန်ဌာနရဲ့အခုလိုဖော်ပြမှုအပြီးမှာအာဖဂန်အစိုးရပညာရေးဝန်ကြီးဌာနဟာအာမာဒီရဲ့အကြောင်းကိုအကူအညီပေးဖို့ကမ်းလှမ်းလာကြောင်းသိရပါပါတယ်ခင်ဗျာ။